ဒီကနေတော့လိုက်တာကချစ်နိုင်ထိုးခိုင်းတာတော့လိုက်တာလေတော့လိုက်တော့ဟိုချစ်နိုင်ခွဲလိုက်လို့ရောက်တယ်အဲ့မှာလူစုကြီးပေါ့နော်လူစုက15ရောက်တော့ပဲရှိသေးတယ်ငဲသေးတယ်အဲ့အချိန်မှာအဲ့အချိန်မှာပါအရင်ဆုံးရဲကားတစ်စီးဝင်လာတယ်ရဲကားတစ်စီးပေါ်မှာတော့ရဲနေတယ်ပေါ့နော်ကျမတို့ကလည်းအော်သူတို့ဒီတိုင်းပဲဒိုင်းနေနဲ့ကာမယ်ပေါ့အဲ့လိုပဲချင်တာပေါ့နော်ချင်တော့ဘာမှတော့မလုပ်ဘူးပေါ့နော်ပြီးလည်းမပြီးကြသေးနောက်ရှိရတော့မှအဲ့မှာစစ်ကားနဲ့ရဲအများကြီးပါလာအဲ့မှာချပြီးချတဲ့အခါကျတော့ကျမတို့ကပြေတော့ပြေတော့လို့တငယ်ချင်းတာလည်းအော်တယ်လေနော်အဲ့ချိန်မှာပြေးတာပေါ့နော်ပြေးပြီးမှကျမတို့မှလည်းကျတော့ဆိုင်ကယ်ကပြတ်သွားတယ်ဆိုတော့အဲ့ချိန်မှာလူ3-4ယောက်ကဝိုင်းပြီးတော့မှသူ့ရိုက်ပြီးနော်ရိုက်တဲ့ခါကျတော့ကျမလှည့်ကြည့်လိုက်တဲ့ခါမှာအော်ငါတို့မှတော့ကြံခဲ့မှဖြစ်တော့ဘူးဆိုပြီးတော့မှကျမလည်းရက်လိုက်တာပေါ့နော်ရက်တော့ရက်လိုက်ပြီးနော်ရက်လိုက်တဲ့ဥစ္စာကိုသူတို့ကဖြတ်ရိုက်ပြလိုက်တာဖြတ်တဲ့ခါမှာကျမခွေကျသွားပေါ့ခွေကျသွားတော့သူကခေါင်းကိုရိုက်မှုခေါင်းကိုရိုက်မလို့ချိန်တာပေါ့အဲ့အချိန်မှာရဲမေလေးတယောက်ကဝင်လာပြီးတော့မလုံးနဲ့မလုံးနဲ့မရိုက်နဲ့ဆိုပြီးတော့သူကဝင်သားလိုက်ဒါပြီးတော့ကျမကို check in ဆွဲထူပြီးတော့မှခေါ်သွားပြီးတော့မှနော်အဲ့မှာအချုပ်ကားပေါ်တင်လိုက်တာပေါ့ဖမ်းခေါ်သွားတဲ့အချိန်မှာကျတော့စပြီးဖမ်းခေါ်တာတော့ကျမတို့မြို့လေးပတ်တာလေမြို့လေးကိုပတ်တာပေါ့နော်အဲ့မှာကြည်ဓာတ်ဘူးအနောက်ဖက်ရက်ကတူဘက်ပြီးရခါကျတော့ကန္နာလန့်အဲ့လိုပတ်လိုက်တယ်ပတ်ပြီးတော့မှရေစခန်းရှေ့လာမှာပြန်ရက်တယ်ပါကျက်ရိုးကားနဲ့ကျမတို့ပြောင်းတယ်ပါကျက်ရိုးကားနဲ့ပြောင်းတယ်နဲ့ပြောင်းတယ်မျိုးမှာကျမတို့မပါခတိုင်းနေအဲ့ဒီတည်းကိုခေါ်လာတယ်အဲ့တော့ခေါ်လာတယ်သုံးဝင်ဘူးကြီးကလည်းမေးတာမေးတာပေါ့နော်မေးတာဆိုတာကဘာဖြစ်လို့ဒီလိုမျိုးဆန္ဒပြရတာလဲဘာညာဆိုကျမလည်းမဲမတမာဘူးပြောလို့ပေါ့ဆိုတော့ဥဆောင်တို့ကဘယ်သူလဲဒါလည်းမေးတယ်လေနော်ကျမတို့မှဥဆောင်မှုရှိဘူးလို့ဒီတိုင်းမဲ့ကိုယ်ဆန္ဒနဲ့ပဲကိုယ်လိုက်ကြတာပေါ့ဆိုတော့အဲ့အဲ့ဘူကြီးကအေးဒါဆိုလို့ရှိရင်ဇန်နဝါရီလတစ်ရက်နေ့ကနေထုတ်တဲ့သတင်းစာလေးတွေဖတ်ကြည့်ပါဆရာမတို့ရဲ့တဲ့ဆရာမတို့ပြောတာမဟုတ်ပါဘူးပေါ့လူကြီးစီကိုပြောတာပါဘာညာပေါ့နော်အဲ့လိုမျိုးကျမတို့ပြောခဲ့တယ်တနားကြီးကျော်လောက်ကြာမယ်နော်တနားကြီးလောက်ကြာပါအဲ့အချိန်မှာတခုပြောပြပေးမယ်အဲ့မှာကျမလက်ကိုသူဒဏ်ရာကိုမြင်တယ်မြင်တဲ့ခါကျတော့အဲဘူကြီးကနေပြောခဲ့နတ်သမားကိုခေါ်လိုက်ဆိုတဲ့ခါကျတော့အဲ့မှာအပြာဝဲနတ်သမားကြီးကလာလာတော့ခါကျတော့အဲ့နတ်သမားကြီးကပြောတာလက်ကကျိုးနေပြီသူကကြည့်တာနဲ့တည်တယ်နေမှာပေါ့နော်လက်ကကျိုးနေပြီတဲ့စစ်ဆေးရုံကိုပို့လိုက်စစ်ဆေးရုံမှာလုပ်လိုက်တော့ပေါ့နော်အဲ့ဒါပြောတာသူကနတ်မခံနတ်မခံမယ်နဲ့ကျမကအဲ့မှာထွန်းရှည်ဝါလို့စေးလေးပဲနေနေလေပြောမှာဒီပတ်တီလေးပဲကပ်ပြီးလိုက်တာပတ်တီလေးပဲချီပြီးလိုက်တယ်ပြီးရင်တူမလုပ်တဲ့သူကိုလည်းဒဏ်ရာကြီးပြပိုင်းတာပေါ့နော်ဒဏ်ရာကြီးပြပိုင်းပြီးတော့မှအဲ့မှာစီးတွေပါလေလင်းပြီးလိုက်ပါလေအဲ့ထွန်းရှူပါလေပေါ့နော်အဲ့ဒါလင်းပြီးလိုက်တယ်အဲ့ဒါလင်းပြီးတော့မှကျမတို့ပတ်ကျလို့ကားနဲ့ပဲပြန်ခေါ်တယ်ပြန်ခေါ်ပြီးတော့မှရဲစခန်းပြန်ပို့ရဲစခန်းပြန်ပို့တော့အထက်တော့မဟုတ်ဘူးပေါ့နော်ရဲစခန်းအပြင်မှာအချုပ်ကားပြန်ရောက်နေတယ်အဲ့မှာအချုပ်ကားပြန်ရောက်နေတဲ့ခါကျတော့အဲ့ပုံပဲပြန်တက်ကားတာတက်ခါလိုက်တဲ့ခါမှကျတော့အဲ့မှာ12ယောက်ပြန်မိထားဝှထားတာကတော့ရဲဝှစုံနေတယ်လေအော်ဆင်းလာတာကတော့စစ်ကားပေါ်ပါဘူးအဲ့ပထမဆုံးရဲကားပေါ်ကဆင်းလာတယ်ရဲကားတွေကဘာမှမလုပ်ဘူးရဲကားတိတိလေးရှိရည်လေအဲ့ပေါ်6ယောက်တော့ပဲဆက်လာဘူးအဲ့ကဆင်းလာတဲ့ရဲကားတွေကကျွန်တော်တို့ဘာမှမလုပ်ဘူးသူတို့ကဒိုင်းမဲကားလိုက်တာဒိုင်းမဲကားတော့ကနေတာဒါပေမဲ့အဲ့ဒီစစ်ကားပေါ်ကဆင်းလာတဲ့ရဲတွေကျတော့တအားဘူးပေါ့နော်တကြွနေတယ်လူကြီးပဲပေါ့နော်အဲ့လိုတီးစအားဆင်းလာပြီးတော့မှငြိမ်ရိုက်တာလေနော်သူဆို3ချက်လောက်တအားထိပြီးဒီကလေးကနော်ထိရက်ကကျတော့ကျွန်မတို့မှထိတော့ကျွန်မမခံနိုင်တော့ဘူးအဲ့ဒါနဲ့ကျွန်မရက်လိုက်တာဟုတ်ရက်တာကိုပဲရိုက်တာရိုက်တော့ခွေကျသွားပြီအဲ့ချိန်ငိုပဲသူတို့တွေးကြနေတော့မယ်အဲ့တော့ပုံစံကြည့်ရတော့ဘလူလေးတော့ကျွန်မတို့လည်းမသိဘူးပေါ့နော်ရဲဝတ်စုံထားတော့ရဲပဲထင်တာပေါ့လေနော်ဒါပါပဲစက်ကဲကနိုးပြီးတော့ရင်နော်နိုးပြီးတော့ဂီယာနဲ့ချက်ထွေးကြပြန်ရက်သွားအပြဲတော့ဂီယာဖြုတ်တဲ့အချိန်မှာမမီတော့အဲ့ချိန်တော့ပြေးတော့အဆိုင်ငယ်တွန်းနေတယ်ဒါပေမဲ့လူကအရင်များရင်နော်လာတဲ့ခါအရင်များခါတော့အမသုံးယောက်တော့ဟုတ်တယ်အမဝိုင်းရဲ့ဒီမှာအဲ့ရိုက်နေတော့ပေါ့နော်ရက်နေပြီးဘာလို့ဆက်ရိုက်နေရလဲလို့အဲ့လိုပြောလိုက်မှရင်းမိပြပါနောက်ဆုံးမှအချုပ်ကားခဲ့တယ်ဒီတိုင်းပဲရေရိုးရက်နေတဲ့အချိန်မှာသူကဒီလက်ပေါ်ထက်ရိုက်ချလိုက်တာထက်ရိုက်တဲ့ခါကျတော့ကျမခွေသွားပြီခွေသွားတဲ့ခါကျတော့အဲ့မှာသူကခေါင်းကိုထက်ရိုက်ဖို့လှုပ်တယ်လှုပ်တဲ့အချိန်မှာကျတော့ရင်းမိလေးကမလုံနဲ့ဆိုပြီးတော့မှသူကလာပြီးကျမဝင်ထူလိုက်တာဝင်ထူပြီးတော့မှသူအော်လိုက်လို့ပေါ့နော်ရက်သွားတာပေါ့ရက်ပြီးတော့အရှိရလေးလေးပြန်မဲတာလေလိုက်ပြီးလို့ဟိုအရှိမဲ့ပေါ့မရှိပါဘူးအဲ့လိုတော့မရှိဘူးဘာမှမဖြစ်ဘူးပေါ့နော်နောက်တမျိုးလိုက်ပါနဲ့ဘာညာဘောတော့ဘာမှမပေါ်နဲ့ဆုံးမပေးလိုက်တယ်ပေါ့နော်အခုလက်ရှိဝင်ကြီးနေတာဟုတ်တယ်ခင်ဗျာဥခတ်ထင်တာနော်လေအဲဆရာကြီးဥခတ်ထင်တာနော်ဒီကပါရင်းရင်းမင်းကြီးတွေပေါ့နော်တို့နောက်ကမလုံးနေတော့နော် PCG ကအဖွဲ့ပြီးတော့တို့ဝင်ပြန်ပြေးနေတယ်ပေါ့နော်အဲ့လိုမျိုးနောက်ကမလုံးနေတော့ပေါ့အကောင့်မှမလဲပြောပါတယ်ဟိုလိုမျိုးရှင်းရတာတော့ဘာမှမရှိဘူးခေါင်းချက်တို့တာတော့ဘာချက်တွေပါလဲဆိုလို့ရှင်သူကအဖွဲ့ကနေလူကြီးသားအများကြီးပါတယ်ဟုတ်တယ်ကျုံမတင်တော့ရခံမလို့ကျုံမတင်တော့တရခံရအဲ့လိုပဲနေတာဒီတော့ဘာမှတော့ထူးထူးထူးမပါပါဘူး။နောက်မလုပ်ဖို့ပေါ့နော်။ဒါလေးပဲကြီးထားတယ်။ဘာမှမပါဘူး။အခုကပြည်သူတွေကငြင်းရတာဆန္ဒပြရနော်။
အခုကျမတို့ဆိုလို့ချင်းကြည့်လိုက်ဆန္ဒဘုံမပြရသေးဘူးရက်တုံးမဲရှိသေးတယ်စပြီးတော့မှအစုရကလေးရက်တုံးမဲရှိသေးတယ်တကယ်ကတော့ဒီလိုမျိုးဖြစ်တာမလုံတဲ့မလုံထိုင်ဘူးလို့ထင်တာပေါ့နော်တကယ်ဆိုရင်ညဉ့်ညသာဆန္ဒပြရတယ်ဆိုရင်တော့မှပဲတို့လူစုတို့ကိုထိတ်တိုက်မတိုးမှလေနော်ထိတ်တိုက်တို့လည်းတို့တားထားတဲ့ဈေးကိုမဝင်ဘူးဆိုရင်ဒါဘာမှမဖြစ်ဘူးတကယ်လေနော်အဲ့ဒါဆိုတော့ကျမစိတ်ထဲမှာခဏစံတန်းသွားသလားပေါ့နော်ကျမတို့ကတို့ဘာမှကိုမလုပ်တာလေနော်မလုပ်ဘဲနဲ့ဟိုဒါဘလိုင်းရေးဝင်ရိုက်တာဆိုတော့လေမကားမှုလို့ထင်တာပေါ့နော်မလုပ်တင်ဘူးလို့ကျမတို့ထင်တာပေါ့ဒါမျိုးမလုပ်ဘူးမလုပ်တတ်တာပေါ့နော်သွေးမစုနဲ့သွေးပူပါလို့ပြောချင်တယ်သွေးစုတာနဲ့သွေးပူတာမတူဘူးနော်သွေးစုတယ်ဆိုတာကတော့တခဏတာလွတ်လွတ်ပြီးတော့အခုတို့လိုပေါ့တို့ကသွေးစုနေတာလေသွေးစုနေတော့အကျန်းဖတ်ချင်တာပေါ့နော်အဲ့တော့ပြည်သူတွေတော့အဲ့လိုသွေးမစုနဲ့ပြန်လဲမလုပ်နဲ့သွေးပူပါဆိုတာကတော့ဒီအခုဖြစ်နေတဲ့ဟာကိုနေ့တိုင်းသွေးပူနေရမယ်ငါတို့လုပ်ရမယ်ဆက်ရှုပ်ရမယ်ဆက်လုပ်ရမယ်ဆိုတဲ့ဆန္ဒလေးရှိရမယ်ပေါ့ပြည်ကကအခုကျမတို့လိုဖြစ်တော့ပေါ့နော်ဘိုင်းဝင်ပူညီပေးတဲ့အဖွဲ့အစည်းတွေအားလုံးပေါ့နော်ပြီးရင်အဲ့ကနေလွတ်မြောက်အောင်လုပ်ပေးတဲ့ PCG ပေါ့ဟာလား PCG အဖွဲ့လို့ပြောတယ်သူကညှိနှိုင်းပေးရလေ PCG အဖွဲ့ကိုလည်းအရန်ကျေးဇူးတင်တယ်ပြီးတဲ့အခါအခုလိုလာပြီးတော့ပေါ့နော်ထောက်ပံ့ကူညီပေးတဲ့ပြည်သူတွေအားလုံးပေါ့ဒါပြည်သူတွေပဲလေနော်ပြည်သူတွေအားလုံးအဖွဲ့အစည်းအားလုံးကိုကျွန်မကျေးဇူးတင်တယ်လို့ဒီနေရာနာကနေပြောပြရစေလူတယောက်ကိုတော့လက်ကိုတော့ရိုက်ချိုးနိုင်မှာပေါ့စိတ်ကိုကတော့ဒါကတော့နော်ကိုယ်သဘောပဲလေနော်အဲ့ဒါဆိုတော့ဒါဆိုရင်တမီးတို့နားလည်မှာပါပေါ့နော်